အရာဝီတိုင်းဒေသကြီးပတိန်ခရိုင်ငဘူတော်မြို့တွင်စာကြီးတိုင်းများဖွံ့ဖြိုးတိုးတက်ရေးနှင့်စာဖတ်ရှင်မြင့်တင်ရေးပွဲတော်ဖုံပွဲအခမ်းအနားကိုဂျမန်နေနယ်ပိုင်းကငဘူတော်မြို့အရှိန်ငယ်ပညာထက်တန်းအကြောင်းနဘဝရခမ်းမောက်တွင်ကျင်းပပြုလုပ်ရာတိုင်းဒေသကြီးဝန်ကြီးချုပ်ဦးတင်မဝင်းနှင့်အစိုးရအဖွဲ့ဝင်ဝန်ကြီးများတိုင်းခရိုင်မြို့နယ်အစင်ဌာနဆိုင်ရာများနှင့်အတူတက်ရောက်ဖွင့်လှစ်ပေးခဲ့ပြီးဖျော်ဖြေရေးအစီအစဉ်များကိုကြီးစုအားပေးကာဂုံမျိုးစုံဝင်များနှင့်ရက်ွက်ကြီးရွာစာကြီးတိုင်များဖွံ့ဖြိုးတိုးတက်ရေးအတွက်လူထမ်းဝင်များကိုပေးအပ်ခဲ့ပြီးပြိုင်ပွဲများကျင်းပနေမှုများအားလှည့်လည်ကြီးစုအားပေးခဲ့ပါသည်အဆိုပါစာကြီးတိုင်းမြောင်းဖွံ့ဖြိုးတိုးတက်ရေးနှင့်စာဖတ်ရှင်မြင့်တင်ရေးပွဲတော်အခမ်းအနားတွင်လှပတရားပြည်မြမာရောင်စုံဓာတ်ပုံပြခင်းမြောင်းစာအုပ်စာတောင်များပြခင်းပုံပြောပြိုင်ပွဲကြပန်းစကားပြောပြိုင်ပွဲကြပြာရုပ်စုပြိုင်ပွဲဇကပုံစံအယုတ်ဆက်ပြိုင်ပွဲညံစမ်းမဟေနီပြိုင်ပွဲခါးလှဲ့ကွင်းပြိုင်ပွဲမြားပြစ်ပြိုင်ပွဲစာဝအယောင်းဆိုင်များနှင့်စာစီစာကုန်းပြိုင်ပွဲများပါဝင်ပြီးအရှိန်ခံပညာအကြောင်းများမှာကျောင်းသားကျောင်းသူများပျော်ရွှင်စွာဝင်ရောက်ရှင်ပြန်ကြကာအထူးစီကားလျက်ရှိပြီး23ရက်8လ2024ရက်နေ့မှ24ရက်8လ2024ရက်နေ့အထိနှစ်ရက်တိုင်တိုင်းစီကားတက်မြိုက်စွာကျင်းပပြုလုပ်ခဲ့ကြောင်းသိရှိရပါသည်ထို့ပြင်စာကြီးတိုင်းများဖွံ့ဖြိုးတိုးတက်ရေးနှင့်စာဖတ်ရှင်မြင့်တင်ရေးပွဲတော်တွင်ပါဝင်ဆင်နွှဲခဲ့ကြသူများ၏ယူနင်းစကားအတိုင်းကိုလည်းအခုလိုပဲကြားသိရမှာဖြစ်ပါရယ်ခင်ဗျာ ကြည့်ရတဲ့အပေါ်မှာတမိုးထားတဲ့လေ့ကျင့်တွေရပါမလားဒီတကယ်တမ်းကျတော့နာဂတ်ယရနာဖြစ်တဲ့လူငယ်တွေအတွက်အများကြီးတမိုးရှိတော့မှာဖြစ်ပါတယ်။အဲကျွန်တော်ဒီစာဖတ်ရှင်ဖြစ်နေတဲ့စာကြည့်ရမြောက်ပြုလုပ်တဲ့ရေအတွက်ကျွန်တော်ဒီလိုမြို့နယ်မှာကျင်းပကွန်ရတဲ့အတွက်ကျွန်တော်အနေနဲ့ကျွန်တော်မြို့နယ်သူမြို့နယ်သားရေအတွက်ရောနောက်အနာဂတ်ရဲ့ဘုံငယ်ဖြစ်တဲ့ဒီနာဂတ်ကျယ်ဝင်လေးတွေအတွက်ရောအများကြီးဝမ်းသာပီတိဖြစ်ရပါတယ်။ဘာလို့လဲဆိုတော့ဒီကလေးတွေရဲ့စာသင်ကိုတမိုးထားတဲ့အလေးကျင့်ဟာလောကကြီးကိုအလားဆင်ရမယ်ကလေးတွေဖြစ်တဲ့အတွက်ကြောင့်ဒါအများကြီးတမိုးရှိတဲ့အတွက်ကြောင့်အများကြီးဝမ်းသာခြင်းကိုဖြစ်ရပါတယ်။အဲကျွန်တော်ဒီစာကြည့်တိုင်းများဖို့ရုပ်ထုတ်တဲ့နဲ့စာပတ်ရှင်မြင့်တွေကပွဲတော်ဒီမြို့နယ်မှာလုပ်တော့မယ်ဆိုတဲ့အချိန်ကစပြီးတော့မှတာဝန်ရှိတဲ့မြို့နယ်စီမံအဖွဲ့ရဲ့အဖွဲ့၊တရားနယ်ပြည်သူ့စစ်ဆေးရေးဦးစီးဌာနသက်ဆိုင်တဲ့ပညာရေးကတာဝန်ရှိတဲ့ပုဂ္ဂိုလ်တွေအားလုံးသက်ဆိုင်တဲ့ဒီပတ်သက်တဲ့ဌာနတွေနဲ့စုစည်းပြီးတော့မှပြည်စုံလုံးမှစီမံချက်စနစ်ရွေးဆွဲပြီးတော့မှလိုအပ်ချက်တွေကိုအများကြီးတင်ပြဆင်ပြီးတော့မှပူးပေါင်းဆောင်ရွက်ခဲ့ကြဖြစ်ပါတယ်။ဒါကတော့လက်ကျိုင်းတဲ့ပြည်သူ့ဦးစီးဌာနလင်ကဲရိုးမှခေဦးစီးမှုတွေးချင်ဖြစ်ပါတယ်။ကျွန်တော်တို့ဒီပသိခရိုင်မှာပေါ့ပသိခရိုင်မှာဆိုရင်ကျွန်တော်တို့ဒါဂျွန်လာကနေစပြီးတော့မှကျွန်တော်တို့ပသိခရိုင်ကနေပြီးတော့မှစာကြည့်တဲ့ကဘလို့တို့တိုင်နဲ့စာပတ်ချင်းမြင့်တွေပွဲတော်ကိုကျွန်တော်တို့ဂျွန်လာထဲမှာကျင်းပခဲ့ပါတယ်။နောက်ဒုတိယအကြိမ်ဖြစ်တဲ့ကျွန်တော်တို့ပုံစံမျိုးနဲ့မှာဆိုရင်ဇူလိုင်လထဲမှာပဲစာကြည့်တဲ့ကဘလို့တို့တိုင်နဲ့စာပတ်ချင်းမြင့်တွေပွဲတော်ကိုလည်းပုံစံမျိုးအထက်ကတက်မှာကျင်းပခဲ့ပါတယ်။အခုတတိယအကြိမ်ရောက်ဖြစ်တဲ့ကျွန်တော်ပသိခရိုင်ထဲမှာတတိယအကြိမ်ရောက်ဖြစ်တဲ့ကဘလို့မျိုးနဲ့အထက်ကမှာဆိုရင်စာကြည့်တဲ့ကဘလို့တို့တိုင်နဲ့စာပတ်ချင်းမြင့်တွေပွဲတော်ကိုကျွန်တော်တို့ဩဂုတ်လ23ရက်14ရက်မှာကျွန်တော်ကျင်းပခဲ့ပါတယ်။အဲ့လိုကျင်းပတဲ့တော့ကျွန်တော်တို့ဒီစာကြည့်တိုက်တွေအဲစာကြည့်တိုက်တွေဘလို့တုတ်တက်မှုတွေကိုလူ့လူငယ်တွေစာပတ်တွေလေ့လာမှုအကောင်းမှုတွေကိုကျွန်တော်တို့ဒီစာပတ်ချင်းမြင့်တွေပွဲတော်တွေကျင်းပတယ်အဲ့လိုကျင်းပတဲ့ကမှာကျွန်တော်တို့ဒီအခုတော့မြို့နယ်စာကြည့်တိုက်မှာဘလို့တုတ်တဲ့စာပတ်ချင်းမြင့်တွေပွဲတော်မှာဆိုရင်ကျွန်တော်73ရက်73ရက်နေစပြီးတော့မှကျွန်တော်တို့နံပါတ်1ကျွန်တော်ဘာဒီကျင်းပခဲ့တယ်ဆိုရင်ကျွန်တော်တို့ဒီဟလာကျွန်တော်တို့ပြန်ကြိုင်းတဲ့ဥစ္စာဥစ္စာနာရဲ့လှပတာယာပြည်မှာရောင်စုံတပ်ဖို့ပြခန်းနောက်တစ်ခုကကျွန်တော်တို့ပြန်ကြိုင်းတဲ့ဥစ္စာဥစ္စာနာထုတ်ဝေတဲ့ကျွန်တော်တို့စာအုပ်စာကောင်များပြခန်းဒ
ီຢາກັນດູເດີ້ເຈົ້າເຮົາຈະຕາກແກ່ບາແດ່ເນາະກະປ່ຽນບ່ວຍດີນີ້ຫັ້ນເຈົ້າເຮົາອີຄະລີຍາກະຍາຍຸດດູປ່ຽນບ່ວຍມູລາດ້ານຊິປ່ຽນບ່ວຍເນາະກະປູບ້ຽວປ່ຽນບ່ວຍສຸດແລ້ວອເລດ້ານຊິປູບ້ຽວປ່ຽນບ່ວຍເນາະທຸກວ່າເຈົ້າເຮົາໄຊຊາກູປ່ຽນບ່ວຍມາສຸດແລ້ວແຕ່ດ້ານຊິແລະອເລດ້ານຊິເນາະທຸກວ່າເຈົ້າເຮົາຈາບັນສະກາບອກມາສຸດແລ້ວແຕ່ດ້ານຊິເຈົ້າເຮົາຈາບັນສະກາບອກປ່ຽນບ່ວຍສຸດປ່ຽນບ່ວຍຍີ້ເຈົ້າເຮົາງາກູຈິມາແກ່ບາແດ່အဲ့လိုပြိုင်ပွဲကြီး၅ခုကျင်းပတဲ့ပြင်ကျွန်တော်ခေါ်ပြီးဒီနဲ့ပြိုင်ပွဲသီးသီးအသေးစားလေးတွေကတော့ကျွန်တော်တို့နံပါတ်၁ကမလုပ်လဲဆိုရင်ကျွန်တော်တို့လေဒီတော့အသိပညာပေးခေါ်ပြောပွဲလေးကျွန်တော်တို့ကျင်းပတယ်နောက်တစ်ခါလူငယ်စကားဝိုင်းကိုလည်းကျွန်တော်ကျင်းပတယ်နောက်တစ်ခုကပါလဲကျွန်တော်များပြပြိုင်ပွဲလာကပြင်းအဲ့တော့ခားလက်ခွင့်ပြိုင်ပွဲလူပေါင်းပေါင်းပြိုင်ပွဲဆိုပြီးတော့မှကျွန်တော်ပြိုင်ပွဲလေးတွေလည်းကျွန်တော်ကျင်းပတယ်အဲ့လိုကျင်းပတဲ့ပြင်ကျွန်တော်ရန်ကုန်ပြောင်းနေပြီးတော့ဖိတ်ပေါ်ပြီးတော့မှကျွန်တော်တို့စာအုပ်ဆိုင်များနေပြီးတော့မှကျွန်တော်တို့အခုလိုစာကြည့်လိုက်မှဘူးတွေ့နေစာပိုင်းချင်းမြေခွဲတော်တွေမှာရန်ကုန်ပြောင်းကစာအုပ်ဆိုင်တွေရပြီးလာရောက်ပြီးတော့မှဈေးလုံးချိုသာကောင်နဲ့လာရောက်ရောင်းချတဲ့ခွဲတော်တွေလည်းကျွန်တော်ကျင်းပပေးခဲ့ပါတယ်အခုလိုကျင်းပပေးကြပြင်ကျွန်တော်ကြားတာတော့ဒီဘူတော်မျိုးတွေကတော့ကျွန်တော်တို့ဘူတော်မျိုးနဲ့ပြီးသက်တက်ဖွဲ့ရတယ်ပြီးတော့မှသူ့ရဲ့ပြီးသက်နဲ့ပတ်သက်တဲ့အသိပညာပေးတွေကိုလက်တွေ့သုံးပြတာတွေလည်းကျွန်တော်တို့ဒါကိုဆောင်ရွက်ပေးခဲ့ပါတယ်အခုလိုကျွန်တော်တို့ဆောင်ရွက်ပေးတဲ့အခါမှာကျွန်တော်တို့ပဋိခေယံမျိုးမှာဆိုရင်ကျွန်တော်တို့စာကြည့်တဲ့မှာဘူးတွေ့တဲ့စာပတ်ချင်းမြင့်ဒီပွဲတော်ဟာကျွန်တော်တို့ဒါဆိုရင်အခုလိုမျိုးနဲ့ဆိုရင်ကျွန်တော်ပဋိခေယံမှာဆိုတတိယကြိမ်၃ကြိမ်ပေါက်ရှိပါပြီအဲ့လို၃ကြိမ်ပေါက်ရှိတဲ့အခါမှာကျွန်တော်တို့ဒီပြည်ရဲတရားရေဆွာဘွဲရဲ့အဲ့ဒါတန်ဖိုးမှုရဲ့၎င်းကျွန်တော်တို့ဒေသနာပိုင်းတွေရဲ့တော့အတူရှိတွေရဲ့ကျွန်တော်တို့ငါကတော်ကနေပြီးတော့မှတန်ဖိုးမှုတွေနဲ့ကျွန်တော်တို့ဒီလိုလိုစာကြည့်တဲ့မှာဘူးတွေ့တဲ့စာပတ်ချင်းမြင့်ဒီပွဲတော်ကိုပြန်မပေးခြင်းဖြစ်ပါရောဒီတော့ဒီနေ့ဒီမှာကတော့ရှင်ရပညာထက်တန်းကျောင်းမတူတော်မျိုးရဲ့ကျောင်းဆရာမကြီးဒေါ်သင်းသိန်းနိုင်ဖြစ်ပါတယ်ရှင်။ဦးအောင်ပါဝင်ထားတဲ့အခန်းကဏ္ဍကတော့ကျမတို့ကျောင်းမှာအရှင်ဖြစ်နေဆောင်ရွက်ရတာဖြစ်လို့ကဏ္ဍတိုင်းတီးတီးကိုဦးပေါင်းပါဝင်ဆောင်ရွက်ခဲ့ပါတယ်။ကျောင်းသားတွေရောဆရာဆရာမတွေရောဝန်ထမ်းတွေရောဟာဒီထွေထွေအုပ်ချုပ်ရေးဦးစီးဌာနကနဲ့ပြန်ကြားရေးဌာနတို့ရဲ့နဲ့ပူးပေါင်းပြီးတော့ဆောင်ရွက်ခဲ့ပါတယ်။ကနာကျူတင်ပြင်ဆင်ခြင်းတွေပြောင်းဝဲပြိုင်ပွဲတွေစာအုပ်တွေခင်းခင်းပြောင်းသားမှုတွေကစားပွဲတွေတွေကျင်းပမှုနေရာထိုင်ခင်းတွေစာအုပ်နဲ့ပတ်ဝန်းကျင်တန်ရှင်းရေးတွေမှာပါအကုန်လုံးပူးပေါင်းပါဝင်ပြီးတော့ဆောင်ရွက်ပူပေးခဲ့ပါလိမ့်ရှင်ကလေးအများစုအကျိုးတူရရှိပါလိမ့်ရှင်ပြိုင်ပွဲကျင်းပမှုအတွက်ပြိုင်ပွဲတွေဝင်နိုင်အောင်လို့ဆိုလိုက်တဲ့အချိန်ကစပြီးကလေးတွေဟာပြိုင်ပွဲဝင်ခြင်းနဲ့အကြောင်းအရာတွေကိုဥတည်ပြီးတော့စာကြည့်တိုင်းမှာစာအုပ်စာပေတွေကိုရှာဖွေဖက်ရှုကြတယ်ဒါကြောင့်မိမိရဲ့စာပေစီးပွားရေးအကြောင်းကိုလေ့လာမယ်ဆိုရင်စီးပွားရေးနဲ့စာနဲ့စာအုပ်ရင်းချေမှုနဲ့စိုင်နဲ့စာအုပ်အောက်ကစားနဲ့စိုင်နဲ့စာအုပ်ကဏ္ဍအသီးသီးကိုရှာဖွေဖတ်ရှုတတ်တဲ့အလေးအကျဉ်းောင်းတွေရတယ်လို့စာအသိပညာဝိသုဒ္ဓတွေဟာဆရာမရှိတော့လည်းပဲစာအုပ်စာပေတွေမှာလေ့လာဖတ်ရှုနိုင်ရင်ရတယ်ဆိုတဲ့အသိတွေရရှိသွားတာကတူးခြားတဲ့အကျိုးကျေးဇူးဖြစ်ပါတယ်ရှင်ကျမတို့အကြောင်းမှာကျင်းပတဲ့အတွက်အရင်ကြီးကျင်းနေရတယ်ပျော်ရွှင်ရတယ်ကြည်ညိုရပါတယ်အရာတွေတိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်နဲ့အစိုးရအဖွဲ့ဝင်များအခြားအခြေခံအကြောင်းတွေတွေကဆရာဆရာမတွေအကြောင်းအကြောင်းသားတွေအကြောင်းအုပ်ကြီးတွေဟာလာရောက်စုရုံးပြီးတော့ဒီပွဲတော်ကြီးကိုကြီးရှုအားပေးတက်ရောက်တာကိုတွေ့ရတဲ့အခါသူတို့တွေအဆင်ပြေဖို့စီစဉ်ခဲ့ရကြိုးတွေစီစဉ်တာအဆင်ပြေတဲ့အတွက်စီစဉ်ပေးခဲ့ရကြိုးတွေနဲ့လို့ကျေနပ်ပီတီဖြစ်ရပါတယ်ရှင်မင်္ဂလာပါရှင်တမင်းနမေကတော့အင်ဂျီဖူမင်းလို့ခေါ်ပါတယ်ရှင်တမင်းကတော့အထက်ကငပူတော့အခြေခံပညာအထက်တန်းအကြောင်းခွေတွဲအေကံမှာပညာသင်ကြားနေတဲ့အကြောင်းသူတူပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ယခုကျင်းပပြုလုပ်တဲ့စာကြည့်တိုင်များဖွံ့ဖြိုးတိုက်ရင်းနဲ့စာဖတ်ခြင်းနှင်းတင်ရေးပွဲတော်မှာဆိုလို့ရှိရင်ညီမကပန်းတင်ပွင့်စေသားဆိုတဲ့ခြင်းလေးနဲ့ညီမနဲ့အခန်းတူလည်းဖြစ်တယ်ညီကိုမောင်နှမတို့လည်းဖြစ်တယ်မောင်တင်ထူးနိုင်တဲ့အတူတူတွဲဖက်တီဆိုပြီးတော့ပါဝင်ဖြောပြီးတီဆိုပြီးတဲ့ခန္ဓာပါဝင်ပါတယ်ရှင်အခုလိုမျိုးပွဲတော်မျိုးကိုကျင်းပပေးရတဲ့အတွက်သမီးတို့ကျောင်းသားလူငယ်တွေနဲ့အကျိုးကျေးဇူးအများကြီးရရှိနိုင်ပါတယ်ရှင်ဘာဖြစ်လဲဆိုတော့ဒီပွဲခန်းနာမှာဆိုလို့ရှိရင်ပြိုင်ပွဲတွေအများကြီးရှိတယ်။စာပေနဲ့ပတ်သက်တဲ့ဘဝသူဒ္ဓရဆရာစာအုပ်တွေလည်းအများကြီးခင်းချင်းပြသထားတဲ့အခါမှာသမီးတို့ကျောင်းသားလူငယ်တွေကဘဝသူဒ္ဓတွေရရှိစေမယ်။စာပေနဲ့ပတ်သက်တဲ့ဘဝနဲ့ပတ်သက်တဲ့အသိပညာတွေအများကြီးကိုရရှိစေမယ်လို့ထင်ပါတယ်ရှင်။သမီးတို့အခုလိုမျိုးကျင်းပပြုလုပ်တဲ့စာကြည့်တိုင်များဖွံ့ဖြိုးတိုက်တဲ့ရင်းနဲ့စာဖတ်ရှင်မြင့်တင်ရေးပွဲတော်မှာဆိုလို့ရှိရင်သမီးတို့ကျောင်းသားလူငယ်တွေအားလုံးဟာပါဝင်ပြီးတော့အားလုံးဟာဆင်နွှဲသင့်ပါတယ်။ဒါသဖြင့်ကိုယ်နေထိုင်တဲ့အမျိုးမျိုးအနေနဲ့မှာရှိတဲ့အမျိုးမျိုးအနေနဲ့မှာဒီလိုပွဲမျိုးကျင်းပတဲ့အခါမျိုးမှာဆိုလို့ရှိရင်လည်းဝင်ရောက်ပြီးတော့ပါဝင်ဆင်နွှဲကြပါလို့ပြောချင်ပါတယ်ရှင်။
ပြီးတော့သမီးတို့တွေကျောင်းသားလူငယ်တွေအားလုံးကသမီးတို့အတွက်အသိပညာတွေဘဝသုဒ္ဓတွေရရှိစေမယ့်စာအုပ်တွေရဲ့ပြီးတော့သမီးတို့ဘဝအတွက်နေအောင်ကြီးလိုမျိုးအလင်းပေးနိုင်မယ့်ဘဝအလင်းရောင်တွေပေးနိုင်တဲ့စာအုပ်တွေကိုရွေးချယ်ပြီးတော့ဖတ်ရှုကြပါလို့တိုက်တွန်းချင်ပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်ရှင်